ီးကတဲ့နှစ်ကတေးယောကဂျပန်ကိုကြော်တပြီးကမ္ဘာနံပါတ်ကားတင်မှုရောင်းချမှုအများဆုံးနိုင်ငံဖြစ်လာခဲ့တယ်လို့ဂျပန်မော်တော်ယာဉ်လုပ်ငန်းအဖွဲ့ရဲ့အချက်အလက်တွေကိုကိုးကားပြီး AB ကဖော်ပြခဲ့ပါတယ်2023ခုနှစ်အတွင်းဂျပန်ကမော်တော်ယာဉ်အစီးရေ 4.42 တန်တင်ဖို့ရောင်းချခဲ့ပြီး2022ခုနှစ်ကထက်16ရာခိုင်နှုန်းမြင့်တက်ခဲ့ကြောင်းပြည်တွင်းဈေးကွက်မှာမော်တော်ယာဉ်အစီးရေပေါင်း 4.88 တန်ဒီပါရောင်းချခဲ့တယ်လို့ဂျပန်မော်တော်ယာဉ်ထုတ်လုပ်သူများအသင်းကထုတ်ပြန်ခဲ့ပါတယ်။တရုတ်မော်တော်ယာဉ်ထုတ်လုပ်သူများအသင်းရဲ့ထုတ်ပြန်ချက်မှာ2023ခုနှစ်အတွင်းတရုတ်ဟာမော်တော်ယာဉ်အစီးရေ 4.92 တန်တင်ဖို့ရောင်းချခဲ့ပြီး2022ခုနှစ်ကထက်58ရာခိုင်နှုန်းဒီပါမြင့်တက်ခဲ့တယ်လို့ဖော်ပြထားပါတယ်။တရုတ်ဟာလျှက်စစ်ကားနဲ့နှမျိုးဆက်ကားတွေရောင်းချနိုင်ခဲ့မှုကြောင့်အဲ့ဒီလိုကားအစီးရေအများအပြားတင်ဖို့ရောင်းချနိုင်ခဲ့ခြင်းဖြစ်ပါတယ်။2022ခုနှစ်ကဂျပန်ကကားအစီးရေ 4.2 တန်တင်ဖို့ရောင်းချနိုင်ခဲ့ပြီးကမ္ဘာပေါ်မှာမော်တော်ယာဉ်တင်ဖို့ရောင်းချမှုအများဆုံးနိုင်ငံအဖြစ်ရပ်တည်နိုင်ခဲ့ခြင်းဖြစ်ပါတယ်။ဂျပန်ရဲ့ပြည်တွင်းဈေးကွက်မှာမော်တော်ယာဉ်ရောင်းချနိုင်မှုဟာ2000ပြည့်နှစ်နောက်ပိုင်းကျဆင်းခဲ့ပါတယ်။ Toyota ကုမ္ပဏီနဲ့အခြားဂျပန်ကားထုတ်လုပ်တဲ့ကုမ္ပဏီတွေဟာစစ်စစ်ကားတွေကိုလည်းထုတ်လုပ်နေပြီးနှမျိုးဆက်ကားတွေ၊ဘက်ထရီတွေနဲ့အခြားမော်တော်ယာဉ်စနစ်တွေထုတ်လုပ်ဖို့လည်းရင်းနှီးမြှုပ်နှံခဲ့ကြပါတယ်။